တော်လှလာတာပဲရွှေမိရဒါမဲ့နေရွာနဲ့ဘာမှကိုနေမဆိုင်တော့သိလားအခုဆိုလို့ရှိရင်လေအသားကြီးလေးလည်းဖွေးနာပဲနောက်ပြီးတော့လေနေကမော်ဒယ်ရွှေမိမှာမော်ဒယ်ရွှေမိဖြစ်နေပြီဟာသိလား သူတို့ပြောစမ်းပါငါနာမည်ပြောင်းထားတာလည်းမသိဟောရွှေမိလို့မခေါ် သိပါတယ်ဟာရွှေနဲ့ထက်ဆိုတာငေါ့တူရလုံးသိရဒါပေမဲ့နေကရွှေမိရရွှေမိပဲ လေကငါအဲ့နာမည်မခေါ်နဲ့လို့ပြောတယ်လေပြီးတော့ငါ့အဲ့လိုလှန်လာလဲငါမကြိုက်ဘူး ရွှေမိရွှေမိနေလို့ရတယ်တော့ငါမထင်တော့ပါရွှေမိဟိုငါဘာမှမဖြစ်ဘူးသိလားငါဟိုအပြောလို့ပြီးတော့ငါပြုံးပြောတယ်ငါရှောက်ပြုံးပြီးသွားတာဟိုငါရောက်လာတဲ့အချိန်တွင်းမှာနေစိတ်နှောက်ရက်ဖြစ်သွားဆိုရင်တာကြီးတောင်းမှလည်းနော်ဆက်လို့နင်းလို့နေဆက်လို့လိုက်တော့ပြန်တော့မယ်နော်